စိတ်ကူးတဲ့နေရာလေးကဘယ်လိုဖြစ်မလဲ။တောက်မယ်၊စားမယ်၊မှောက်မယ်။မှောက်စားလို့ရတယ်၊တခြင်းဆိုလို့ရတယ်၊ပျော်ဖို့ကောင်းတယ်။ခီးစည်းချောင်းတော့မလိုက်နိုင်ပါဘူးကွာ။လူရှုပ်တဲ့နေရာဆိုမသွားချင်ဘူး။အေးစေစေစားချင်တောက်ချင်တာ။စိတ်ပြက်လက်ပြဖြစ်အောင် drink ခုခုလာတောင်းရင်လည်းဓပုံလလလေးပါတခါလေးရိုက်လို့ရမယ့်နေရာမျိုး။တကယ်လို့အဲ့ဒီနေရာလေးကိုရောက်သွားမယ်ဆိုရင်ရောအနိကအေးလေးနဲ့စိတ်ထောင်းတပွဲဆို perfect ပဲ။အရသာလေးကောင်းပြီနေရာလေးအဆင်ပြေတယ်ဆိုသွားပြီးသားပဲအမီကောင်းနဲ့အေးစေးထိုင်လို့ရရင်တော့ပါပြီကွာအဝင်ကောင်းတဲ့ cocktail လေးရဲ့အမီစမ်းလေးရဲ့အရင်လာရဲ့ decoration လေးရဲ့အားလုံးကြောင့်စားမှာဒါဆိုဒီလိုပြီးပြည့်စုံတဲ့ဘာတစ်ခုရဲ့လေးဝတ်ချက်ကဘာများဖြစ်မလဲစေကူရီယာအခိုက်အတန့်ကောင်းလေးတွေစီအမှန်တကယ်ရောက်ရှိဖို့ဒေါက်တာ Dream မှကြိုးစားပါတယ်။မိမျိုးရဲ့အကောင်းဆုံးရာသီဥတုမှချဲလို့ကောင်းမယ့်နေရာတစ်ခုညနေခင်းနေ့မှာတငယ်ချင်းတွေနဲ့အတူတူအချိန်ဖြုန်းနိုင်မယ့်နေရာတစ်ခုဆိုလည်းမမားပါဘူး။ဒီလိုနေရာမှာပဲအဲဒီတွေစိတ်တိုင်းကြဖြစ်စေမယ့်အရာတာတွေကိုဖန်တီးပေးလျက်ရှိတာကတော့ဒေါက်တာ Dream ရဲ့စပိုးဆောင်ပဲဖြစ်ပါတယ်။ကျန်းမာရေးနဲ့ညီညွတ်တဲ့ဟင်းလျာချက်ပြုတ်မှုကျွမ်းကျင်အစစ်ဟင်းလျာပြင်ဆင်မှုနဲ့အတူစားသုံးသူတွေရဲ့အခိုက်အတန့်တွေကိုလည်းဟင်းလျာရဲ့အရသာတိုင်းပဲတန်ဖိုးရှိနေစေဖို့အတွက်ဒေါက်တာ Dream မှာအကောင်းဆုံးတင်ခင်အခံပေးလျက်ရှိပါတယ်ဒေါက်တာ Dream ရဲ့အကောင်းဆုံးစပွဲတို့တွေဟာအဲဒီရီစိတ်ထဲကအခိုက်အတန့်ကောင်းလေးတွေကုံဆုံးခြင်းတဲ့ဆန္ဒကိုနားလည်ကြပါတယ်အဲ့ဒီရဲ့စိတ်တိုင်းကြ taste ကိုရှာဖွေပေးပြီးစမ်းသစ်တဲ့ဟင်းပွဲတွေကိုပြင်ဆင်ဖန်တီးပေးလျက်ရှိတာလေဒေါက်တာ Dream ရဲ့ customer တွေပေါ်ထားရှိတဲ့ရည်စိုက်မှုပဲဖြစ်ပါတယ်စင်ကောင်းကောင်းနဲ့စိတ်တိုင်းကြတဲ့ပုံရိုက်မလားဂီတာလေးနဲ့လိုက်မြည်နိုင်မယ် Amplet DY လေးလားအကောင်းဆုံးချိန်တွေကိုဖြတ်သန်းဖို့အဝင်ကောင်းတဲ့ကော့ကတေးလေးတစ်ခွက်လားဒါမှမဟုတ်အိမ်ရဲ့ချိန်မှာဘော်ဒါရီနဲ့အတူတူဝိုင်ဖွဲ့ဆုံကြဖို့လားဒီလိုပြောစရာချိန်လေးတွေကိုပိုင်ဆိုင်နိုင်ဖို့ဒေါက်တာ Dream ကလမ်းလာခဲ့ကြဖို့ဖိတ်ခေါ်ပါတယ်ဘတူကွဲပြားစွာကောင်းမွန်တဲ့ဟင်းပွဲအရာသာနဲ့ပြင်ဆင်မှုပြီးပြည့်စုံတဲ့ဆိုင်အတွင်းပြင်ဆင်တဲ့အတူထူးခြားတဲ့ခိုက်တန့်ကောင်းတွေကိုပိုင်ဆိုင်နိုင်ဖို့အဲဒီရီအားလုံးအတွက်ဒေါက်တာ Dream မှာအကောင်းဆုံးဖန်တီးပေးလို့ရှိနေပါတယ်